ဒီနေ့ကျွန်တော်တို့ရဲ့ဒီနေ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 ့ရဲ့
ဒီနေ့ကတော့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 
nè thà đủ thay mẹ mẹ mà này ngay giờ cổ sau này cha bà lo thay mẹ giờ này nè tết đó xin mời sau này cha đủ đi ha chú hoa nhang trong này mà út sang bà mình cái này xin cái bi đa bà mình này ngay giờ trên đó anh lúc bị bố sang bố đi cái sang bị sau này cha cái cha bà đấy ဒီကနေ့2019ခုနှစ်ဩဂုတ်လတုန်းကစစ်ဆိုးရကလောင်စာဆီဆေးတွေအဆမတန်မြင့်တက်လိုက်တာကြောင့်ကုန်စည်နှုန်းတွေမြန်မာလာခဲ့ရပါတယ်။ဒီလိုလူတို့တွေရဲ့ထူးထူးခြားတဲ့ကိုဖြည့်ရှင်းပေးဖို့အတွက်2019ဆက်တင်ဘာလမှာတန်ခါရီဦးဆောင်ပြီးငင်းကျန်းစွာဆူတောင်းမေတ္တာပို့ဆန္ဒပြတာကိုစစ်ဆိုးရကပြစ်ခတ်ဖြိုခွင်းခဲ့လို့တန်ခါနဲ့ပြည်သူတွေရာချီတည်ဆုံးခဲ့တဲ့ရှေးဝါရောင်တော်လိုင်း